က်များလုံးမဲ့မင်္ဂလာပါရှင်ကျမ်းမာရေးကိုကျူဆွတ်ကြဆိုစီစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရယ်ယောဂအသက်အစန်းနေဖြစ်ပေါ်လာနေတဲ့ကဘာကြီးမှာကျမ်းမာရဲ့ခန္ဓာကိုယ်နဲ့နေထိုင်နိုင်မှုဆိုတာအင်မတန်မှအရေးကြီးတဲ့အတွက်ကြောင့်မို့လို့ကျမ်းမာရေးကိုကျူဆွတ်ကြဆိုစီစဉ်ကနေပြီးတော့ပရိသတ်များအတွက်ကျမ်းမာရေးနဲ့ပတ်သက်တဲ့သိလိုဝယ်ရအကြောင်းအရာတွေကိုမျှဝေပြီးတော့တင်ဆက်ပေးနေရပဲဖြစ်ပါရယ်ဒီကနေ့မှာဆိုလို့ရှိရင်တော့သွားနဲ့ကရင်ကျမ်းမာရေးတွေကအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်တဲ့သွားများကျမ်းမာစေဖို့အတွက်ဆောင်ရွက်နိုင်မယ့်နည်းလမ်းများဆိုတဲ့အကြောင်းအရာတွေကိုဆွေးနွေးပေးဖို့အတွက်ဆရာကလည်းအသင့်ဖြစ်နေပါပြီရှင်ဆရာမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါဆရာ။ပရိသတ်တွေအတွက်မိတ်ဆက်စကားလေးပြောပြပါအောင်ရှင်။မင်္ဂလာပါခင်ဗျာ။ကျွန်တော်ဒေါက်တာသန်းဆိုဆိုပါ။ဒေါက်တာဇက်တန်တက်ခဲ့ရပါခင်ဗျာ။ဒီကနေ့မှာဆိုလို့ရှင်တော့ပရိသတ်တွေအတွက်ဒါသွားနဲ့ဂရင်းကျမ်းမာရေးတွေကအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်တဲ့သွားတွေကျမ်းမာစေဖို့အတွက်ဆောင်ရွက်နိုင်မယ့်နည်းလမ်းများတွေကနေပြီးတော့ပေါ့နော်။မိကုံးလေးတွေကိုမေးမြန်းပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာဒါပထမဆုံးအကြောင်းအရာမေးရမယ်ဆိုရင်တော့ကျမ်းမာတယ်သွားဆိုတာဘယ်လိုမျိုးအသွင်ပြင်နေလက္ခဏာတွေနဲ့ရှိလဲဆိုတာလေးသိချင်ပါတယ်ဆရာဟုတ်ကဲ့ပါအဲကျွန်တော်တို့ပထမဆုံးအနေနဲ့အဲဒီကျမ်းမာတယ်သွားလေးတွေကကျွန်တော်တို့ဒီသွားပိုးစားယောဂါတွေမရှိရဘူးပေါ့နော်အဲတဖုံယောင်ယောဂါတွေမရှိရဘူးပြီးတဲ့ခါကျရင်အဲကျွန်တော်တို့ဒီသွားပဲ့တာမျိုးတွေအဲပြုံးတီတာမျိုးတွေမရှိရဘူးဗျပြီးတဲ့ခါကျရင်ကျွန်တော်တို့သွားတွေတန့်ပြီးတော့အဂျိုးတွေအညီတွေမရှိဘဲနဲ့ကျွန်တော်ပြောင်ပြောင်ကြီးကြီးလေးဖြစ်နေရမှာပေါ့နော်ဟုတ်ဟုတ်ကဲ့ပါဆရာဒါခုနောက်ပြောသွားရဆိုရှင်သွားနဲ့ပတ်သက်ပြီးတော့သွားပိုးမစားရအောင်ဆိုတော့ဒီသွားပိုးစားယောဂါကတော့အများကြီးသိကြတာပေါ့နော်လူတွေတော်တော်များသိကြတယ်ဒါပေမဲ့သွားပိုးစားယောဂါအပြင်ဘယ်လိုမျိုးယောဂါတွေရောဒီသွားနဲ့ကရင်မှာဖြစ်လေဖြစ်ထားရှိလဲဆိုတော့လေးလေးပြောပြပြပါအောင်ဆရာကျွန်တော်တို့ဒီသွားပိုးစားယောဂါအပြင်ကိုကျွန်တော်တို့တော်တော်များများအဖြစ်များတာကြတော့ဒီတဖုံးယောင်ယောဂါပေါ့နော်အဲဒီသွားရဲ့ပတ်ဝန်းကျင်မှာရှိတဲ့တဖုံးလေးတွေပေါ့နော်ဒီအစာကျွင်းစားချင်နေရကျွန်တော်ကျန်တဲ့အခါမှာအတချီမှာတချီလွာပါလိရှိတာပေါ့နော်ဒီတချီလွာပါလိကကြာလာတဲ့အခါမှာဘက်တီးရီးယားပိုးတွေအောင်းလာတယ်အောင်းလာတဲ့အခါကျရင်အချင်းဖောက်ပြီးတော့အဲကျွန်တော်တို့ဒီစရီထဲမှာပါရီတက်တွေနဲ့ပေါင်းသွားသွားကြောက်လေးဖြစ်လာပါဘောနော်အဲသွားကြောက်လေးတွေကကြတော့ဒီတဖုံးနဲ့သွားကိုပြဿနာပေးနိုင်တာပါဘောနော်ဆိုတော့ကျွန်တော်တဖုံးရောင်တာတွေဖြစ်မယ်သွားတိုက်ရင်သူ့ထွက်တာတွေဖြစ်မယ်အဲပြီးတဲ့ခါကျရင်အဲကျွန်တော်တို့ဒီတဖုံးတွေနှိမ်တာလေးခါကျရင်သွားနှစ်ချောင်းကြားမှာကျေးတဲ့နေရာတွေပေါ်လာတာတို့တချီတွေပေါ်လာပြီးသွားရည်ကျင်းတာမျိုးရည်စည်းကမ်းမျိုးအထိပါအဲကျွန်တော်တို့ဖြစ်လာနိုင်တာပါဘောနော်အဲဒါအပြင်ကျွန်တော်တို့ကဒီအပြူမူတွေကျွန်တော်တို့ဒီအန်ချိတ်တက်တဲ့ဟာမျိုးတို့အမာရန်စားတဲ့ဟာမျိုးတွေဆိုလို့ရှိရင်ကသွားနဲ့မျက်နှာပြင်ပြုံးတီတာတို့ပဲ့တာမျိုးတွေအထိကျွန်တော်တို့ဒီဟာမျိုးတွေလည်းဖြစ်တတ်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအဲ့ဒါသွားနဲ့ပတ်သက်ပြီးတော့သွားကြမှာယူကျူဆိုင်ဖို့ဆိုပုံမှန်အဖြစ်ဆိုရင်တော့သွားတိုက်တာပေါ့နော်သွားတိုက်တာစနစ်တကျတိုက်တာအပြင်ကိုတခြားသောဘလို့ဆောင်ရွက်မှုမျိုးတွေအော်ဒီသွားကြမှာတွေအထောက်အကူဖြစ်မလဲဆိုတာလေးလည်းသိချင်ပါတယ်ဆရာအဲကျွန်တော်တို့ဒီသွားတိုက်တာအပြင်ပေါ့နော်ဆိုတော့ကျွန်တော်တို့အဲပုံမှန်အစာစားပြီးတိုင်းကျွန်တော်တို့ကပလုတ်ချင်းနိုင်နေဆိုရင်ကောင်းတယ်ပြီးတဲ့ခါကျရင်သွားချက်ပုတ်ကျိုးပေါ့အဲသွားတိုက်တာကအာကျွန်တော်တို့စနစ်မှန်သွားတိုက်နည်းနဲ့တိုက်တယ်ဆိုရင်တော့မှသွားနှစ်ချောင်းထိနေတဲ့နေရာမျိုးချောင်းကျိုးချောင်းကြားနေရာမျိုးတွေဆိုရင်တိတ်မရောက်တာမျိုးရှိတတ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီသွားချက်ပုတ်ကျိုးကိုကျွန်တော်တို့စနစ်မှန်အသုံးပြတယ်ဆိုလို့ရှိရင်အဲကျွန်တော်တို့ဒီနှစ်ချောင်းကြားကအာဒီအစာညက်ပြီးပိုးစားမဲ့ပြဿနာမျိုးတို့နှစ်ချောင်းကြားမှာစားခြင်းစားခြင်းကျန်တာမျိုးတွေလည်းကျွန်တော်ရှင်းသွားမှာပေါ့နော်ပြီးရင်ကျွန်တော်တို့ဒီသွားတိုက်တဲ့ဟာကိုအာကျွန်တော်တို့ကအစနစ်မှန်တာကတော့အရေးကြီးတယ်စနစ်မှန်မှန်အောင်ဆိုရင်ဒီစာကျင်းစာကျင်းနေလဲကျန်နိုင်တယ်လို့အဲဒီသွားတိုက်တဲ့ဟာစနစ်မှန်မှန်တာကြောင့်ကျွန်တော်တို့သွားမျက်နှာပြင်ပြုံးကြီးတာတွေလည်းပဲ့အဖြစ်နိုင်တယ်ပဲ့နိုင်တာဖြစ်တဲ့အတွက်အာကျွန်တော်တို့ဒီသွားတိုက်နည်းကိုလည်းတတိထားဖို့လိုပါတယ်ဗျဟုတ်ဟုတ်ကဲ့ပါဆရာအဲ့တော့ဒါသွားနဲ့ကရင်ကျမ်းမာရေးအတွက်အဆင်ပြေစေမယ့်ဒီပို့ပြီးတော့အထောက်အကူဖြစ်မဲ့အစားအစာဆိုရင်ဘယ်လိုအစားအစာလေးများဖြစ်မလဲဆရာဟုတ်အဲကျွန်တော်တို့အစားအသောက်တွေဆိုလို့ရှိရင်တော့အဓိကအဒီကယ်ဆီယမ်ဓာတ်များတဲ့ဟာတွေပေါ့နော်ဆိုတော့ကျွန်တော်တို့အဒီနိုးနဲ့နိုးထွက်ပစ္စည်းပေါ့ဒိန်ဂျင်တို့ကျွန်တော်တို့နိုးတွေအပြည့်အခါကျရင် cheese ပေါ့နော်အ cheese မှာဆိုလို့ရှိရင်ကကျွန်တော်တို့ကချိုတက်နေတယ်ပြီးရင်ကျွန်တော်တို့ကကယ်ဆီယမ်များတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကယ်ဆီယမ်ဆိုတဲ့ပရိုတင်းတစ်ခုပါတယ်ဗျဒီပရိုတင်းဟာဆိုလို့ရှိရင်ကျွန်တော်တို့ကဒီသွားရဲ့ကျွေးလောအင်နာမဲလောကိုအကျွန်တော်တို့ကဒီပို့ပြီးတော့ defense ကောင်းစေတယ်ပေါ့နော်ဒါကျွန်တော်ကာကွယ်ကောင်းစေတယ်အဲပြီးတဲ့ခါကျရင်ရေပေါ့ရေကကျတော့ကျွန်တော်တို့ကအဒီလူဝဲခန္ဓာကိုယ်ရဲ့60ရာခိုင်နှုန်းကအကျွန်တော်ရေနဲ့ဖွဲ့စည်းထားတာပေါ့နော်ဆိုတော့ကျွန်တော်ဓာတ်အပြင်ကိုကျွန်တော်ရေမှာပါတယ်အကျွန်တော် fluoride ပေါ့ fluoride ကဆိုလို့ရှိရင်လည်းအဒီသွားကိုကျွန်တော်ကြက်မှာကြန့်ခိုင်စေတယ်ပြီးတဲ့ခါကျရင်ရေကခဏခဏတောက်တယ်မြင်းများတောက်တယ်ဆိုလို့ရှိရင်ဒီစားကျင်းစားချက်တွေကိုလည်းအလူလျောက်တန့်ရှင်းပြီးတာဖြစ်သွားတယ်ပေါ့နော်ပြီးတဲ့ခါကျရင်အရွက်ပေါ့အရွက်ဒီမှာဆိုလို့ရှိရင် crunchy ဖြစ်တယ်ကျွန်တော်ကျွတ်ဆက်တဲ့အရွက်မျိုးတွေပေါ့နော်အာဆိုလို့ရှိရင်ကဒီတဘာဝသွားကိုကျွန်တော်တန့်ရှင်းပြီးတဲ့ action မျိုးရှိတယ်ပြီးတဲ့ခါကျရင်အာဒီသူ့မှာပါတဲ့ vitamins တွေ minerals တွေကလည်းကျွန်တော်သွားအတွက်ကောင်းစေတယ်ပေါ့နော်ဟုတ်ကဲ့ပါဆရာဒါဆိုရှင်ဒီအပြူမူတွေရောဘယ်လိုမျိုးဒီအစာအသောက်တွေကိုရွေးချယ်ပြီးစားရမလဲဆိုတာသိပြီဆိုတော့လေပုံမှန်တိုင်းတွေသွားကြမ်းမာရေးစစ်ဆေးဖို့ဆိုလို့ရှင်ဘယ်လိုမျိုးစနစ်တကျပြုလုပ်သင့်လဲဆိုတာလေးပြောပြပေးပါဦးဆရာ
ကျွန်တော်တို့ဒီပုံမှန်ဆိုလို့ရှိရင်เนาะဒီ tonic range jam မှာစစ်ဆေးတာ6လတဲ့ချိန်ပေါ့เนาะဆိုတော့ကျွန်တော်စနေနေ့ကြာလုပ်ပေးတင်တယ်ဗျာဆိုတော့ကျွန်တော်တို့ဒီ6လတဲ့ချိန်မှာဆိုလို့ရှိရင်အဲဒီသွားချက်မှာစစ်ဆေးတာတွေလုပ်မယ်ပြီးရင်ကျွန်တော်တို့အခြေခံကုသမှုဖြစ်တဲ့အဲသွားချောက်ချစ်တာပေါ့เนาะသွားတန်ရှင်းလောက်တာကိုကျွန်တော်တို့ကလုပ်ပေးပါတယ်ဗျာဆိုတော့ကျွန်တော်တို့ကဒီလုပ်ပေးခြင်းအပြင်ကျွန်တော်တို့ဒီသွားမှာပိုးပေါက်ရှိရဆိုလဲအဲကျွန်တော်တို့ဆော့စီသွားတွေ့တယ်အဲကျွန်တော်တို့ကြိုပြီးတော့ကာကွယ်လို့ရတာမျိုးတွေရှိတယ်ကျွန်တော်တို့အရင်မဆိုးခင်မှာတွေ့တဲ့အတွက်အဲကျွန်တော်ဆိုးရွားတဲ့အဲအခြေအနေမျိုးမရောက်တော့ဘူးပြီးတဲ့ခါကျရင်ကျွန်တော်ကုသမှုကလည်းအကြီးကြီးတွေမလုပ်ရတော့ဘူးပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်တို့သွားတန့်ရှင်သွားကြောက်ချစ်တာကိုလုပ်တဲ့အတွက်အဲကျွန်တော်တို့ဒီသွားကြောက်တွေအရင်မများတဲ့အခြေအနေမျိုးမှာလုပ်တယ်ဆိုရင်ကြတော့ကျွန်တော်တို့သဖုံးကိုလည်းပြဿနာမပေးတော့ဘူးပေါ့နော်ပြီးရင်ကျွန်တော်တို့သဖုံးတွေနေနာတွေသွားတစ်ချေပေါ်တာမျိုးတွေပြီးရင်ကျွန်တော်ရေစည်းကမ်းမျိုးဖြစ်တဲ့အဆင့်အထိကျွန်တော်မရောက်တော့ဘူးပေါ့နော်ဆိုတော့ကျွန်တော်တို့ပုံမှန်စစ်ဆေးတယ်ဆိုလို့ရှိရင်အာကျွန်တော်ဒီသွားပြဿနာတွေကိုလည်းအဲကြိုးပြီးစောစောစီးသိနိုင်တယ်လို့အရင်ဆိုရတဲ့အခြေအနေမျိုးတွေကိုလည်းကာကွယ်နိုင်မှာဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဆရာဒါတော့6လတစ်ချိန်သွားချက်မှရေးဆက်ဆေးမှုပြုလုပ်ခြင်းကတကယ်ယောဂအကြီးကြီးတွေမဖြစ်ဖို့အတွက်ကာကွယ်ပေးရပါတော့ဆရာဟုတ်ကဲ့ပါဒါဆိုလို့ရှင်တော့ဒီကနေ့ကျမ်းမာရေးယူဆက်ကြဆိုအစီအစဉ်ကနေပြီးတော့ဒါပထမပိုင်းနေနဲ့ပေါ့နော်ကျမ်းမာရေးသွားဆိုတာဘယ်လိုမျိုးသွင်ပြင်လက္ခဏာမျိုးရှိလဲပြီးတော့ဘယ်လိုအစားအသောက်လေးတွေကိုရွေးချယ်ပြီးတော့စားသုံးသင့်လဲဆိုတာအပြင်ကိုပုံမှန်ဘယ်လိုမျိုးဒီသွားကျမ်းမာရေးနဲ့ပတ်သက်တဲ့ဆက်ဆေးမှုတွေပြုလုပ်သင့်လဲဆိုတဲ့အကြောင်းအရာတွေတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်ခဏနေကြရင်ပြည်သက်တွေနဲ့ပြန်တွေ့ပါမယ်ရှင်ဟုတ်ကဲ့ပါကျမ်းမာရေးကို view site ကြဆိုအစီအစဉ်ကိုတင်ဆက်ပေးနေရပဲဖြစ်ပါတယ်ခုနကတော့ solution တော့ပထမပိုင်းအနေနဲ့ဒီကျမ်းမာရေးသွားရည်ဆိုတာဘယ်လိုမျိုးသွင်ပြင်ရှိတယ်ပြီးတော့ဘယ်လိုအစားအသောက်လေးစားရမလဲဘယ်လိုမျိုးစနစ်ကျစစ်ဆေးရမလဲဆိုတာကိုတင်ဆက်ပေးပြီးတော့ဆိုတော့အခုကဒီသွားကျမ်းမာရေးအတွက်ထိခိုက်စေမယ့်အကြောင်းအရာလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဒါဒီသွားပျက်စီးမှုပေါ့နော်သွားကျမ်းမာရေးကိုဆိုးရွားစွာထိခိုက်နိုင်စေတဲ့သွားပျက်စီးမှုရဲ့အစကဘယ်လိုမျိုးတွေများဖြစ်မလဲဆရာဟုတ်ကဲ့ဗျာအဲကျွန်တော်တို့ဒီသွားပျက်စီးတာကတော့အကြောင်းမျိုးမျိုးဖြစ်နိုင်တာပေါ့နော်ဆိုတော့ကျွန်တော်တို့ဒီသွားပိုးစားတာမျိုးတွေကြောင့်လည်းကျွန်တော်တို့သွားပျက်စီးနိုင်တယ်အဲသဖုံးယောဂါတွေကြောင့်လည်းကျွန်တော်တို့သွားပျက်စီးနိုင်တယ်အဲကျွန်တော်ကိုယ့်ရဲ့အပြုအမူအလေးချင်းတွေကြောင့်လည်းကျွန်တော်တို့ကဒီသွားပျက်စီးနိုင်တာပေါ့နော်ဆိုတော့ကျွန်တော်တို့သွားပိုးစားမယ်ဆိုရင်အဲကျွန်တော်တို့ကဒီသွားရဲ့မျက်နှာပြင်တွေကအဲကျွန်တော်ပိုးပေါက်လေးဖြစ်လာမယ်ပြီးရင်ကျွန်တော်တို့တဖြည်းဖြည်းကြီးလာတယ်မကူဆိုလို့ရှိရင်ကျင်လာတာမျိုးတွေသွားကြိုက်တဲ့အဆင့်တိဖြစ်သွားမယ်ပေါ့နော်ဟုတ်ကဲ့ဆရာအဲဆိုတော့ကျွန်တော်တို့သဖုံးကြောင့်ကျွန်တော်တို့တဖုံးယောဂါတွေကြောင့်ကျွန်တော်တို့သွားပျက်စီးမယ်ဆိုရင်ကြတော့အဲတဖုံးသွားရဲ့ပတ်ဝန်းကျင်မှာကျွန်တော်တို့ထိမ့်ပေးထားတဲ့တဖုံးလေးတွေနေလာတာမျိုးတွေဖြစ်တဲ့တချေတွေပေါ်လာတဲ့သွားရည်ကျင်တာမျိုးတွေဖြစ်လာတဲ့တည်းပြီးကျွန်တော်တို့တဖုံးယိုးတွေနေသွားတယ်ဆိုရင်သွားရည်ရိုင်းနေတာမျိုးတွေရေစည်းကမ်းမျိုးမျိုးတွေဖြစ်နိုင်တယ်အဲကျွန်တော်တို့ဒီကျွန်တော်တို့သွားပဲ့တာတော့ကျွန်တော်တို့ကိုယ့်ရဲ့အပြုအမူကြောင့်ကျွန်တော်ဖြစ်တာမျိုးတွေဆိုရင်ကြတော့သွားတိုင်ကြီးမှားတာကြောင့်အားနဲ့အရင်ဖိတိုက်တာကြောင့်ဆိုရင်တချေပြက်တာမျိုးတွေသွားမျက်နှာပြင်ပြုံးတီတာမျိုးတွေဖြစ်တဲ့အန်ကြိတ်တာမျိုးတွေကြောင့်လည်းသွားရည်ပါလာတာပြုံးလာတာဖြစ်တတ်တယ်ပြီးတဲ့အခါကျရင်အရင်အမာစားတာတို့ပြီးတဲ့ခါကျရင်ကျွန်တော်အချင်းတက်လုံခဲ့တာတွေစားတာတို့အဲကျွန်တော်အဲ့အမျိုးတွေကြောင့်လည်းသွားမျက်နှာပြင်ပြုံးတီတာတွေဖြစ်တတ်ပါတယ်ဗျာဟုတ်ဟုတ်ကဲ့ပါဆရာဒါကိုယ့်ရဲ့ဒီနေ့စဉ်လူမှုဘဝမှာအမှတ်တမဲ့လှုပ်လိုက်တဲ့အပြုမူလေးတွေကနေပြီးတော့သွားကျန်းမာရေးအတွက်ထိခိုက်စေတဲ့အရာတွေပေါ့နော်ဆရာဟုတ်ကဲ့ပါဆရာနောက်တစ်ခုကကျတော့ဒီကျန်းမာရေးပြဿနာတစ်ခုခုကြောင့်မလို့ပေါ့နော်မတော်တဆဒါမှမဟုတ်လို့ရှိရင်လည်းဒီယောဂရဲ့နောက်ဆက်တွဲကြောင့်မလို့သွားကိုဆုံးရှုံးလိုက်ရမယ်ဆိုလို့ရှိရင်လိုအပ်တဲ့ဒီသွားဆိုင်မှုဒီသွားနယ်ကရင်းနဲ့ပတ်သက်တဲ့ကျန်းမာရေးခံယူမှုတွေကိုဆိုလို့ရှင်ဘယ်လိုမျိုးစနစ်တကျခံယူသင့်တယ်လဲဆိုတာလေးပြောပြပါဦးဆရာအဲကျွန်တော်တို့ဒီသွားတစ်ချောင်းဆုံးရှုံးသွားပြီဆိုလို့ရှင်လူကြီးသွားဆိုလို့ရှင်ကြတော့အန်ဆုံးကလွယ်လို့ပြန်ပြီးတော့စိုက်ပေးတင်ပါတယ်ဗျအဲကျွန်တော်တို့ဒီအန်ဆုံးကကြတော့နှုတ်ပြီးပြီဆိုလဲပြန်မစိုက်ဘူးဆိုရင်ပြီးသွားရိုင်းတာမျိုးတွေမဖြစ်တတ်ဘူးစားတဲ့ဝါးရဲထဲမှာလည်းသူကအများသွားပြန်တိတ်မပါဘူးပေါ့နော်ဆိုတော့ကကြတော့အန်ဆုံးမဟုတ်ဘူးဆိုလို့ရှင်တော့ပြန်စိုက်ရမှာပေါ့နော်မစိုက်ဘူးဆိုရင်ကြတော့ကြာလာတဲ့အခါမှာသူ့ရဲ့ဘီနာမှာနှုတ်ထားတဲ့နေရာဘီနာသွားလေးတွေရိုင်းလာတာမျိုးတွေဖြစ်လာတတ်တယ်ဒီခါကျရင်ဆန့်ကျင်ဘက်သွားတွေပေါ့နော်ရှည်ကြလာတာမျိုးတွေဖြစ်တတ်တယ်ဒီနှုတ်ထားတဲ့နေရာအယိုးလေးတွေနေလာတာမျိုးတွေအန်သွားဆိုရင်တော့ကျွန်တော်ပါချိုင်တာမျိုးတွေအထိဖြစ်နိုင်တယ်ပြီးကျွန်တော်တို့ဒီဘေးသွားလေးတွေကရိုင်းလာတာမျိုးတွေဖြစ်လာတဲ့ခါကျရင်တခြားသွားတွေပါကျွန်တော်တို့ကခြေတဲ့နေရာလေးပေါ်လာတာပေါ့နော်ခြေတဲ့နေရာလေးပေါ်လာတော့အစာညစ်တာမျိုးတွေဖြစ်လာတတ်တယ်ကျွန်တော်ဘေးသွားတွေပိုပျက်စီးနိုင်တဲ့ကျွန်တော်တို့အခွင့်အရေးတွေပုံများလာတာပေါ့နော်ဟုတ်ကျွန်တော်တို့ဒီခြံစည်းရိုးလိုပဲအဲကျွန်တော်တို့ကတချောင်းမရှိတော့ဘူးခြံစည်းရိုးကြောင့်အဲတချောင်းလေးမရှိဘူးဆိုရင်ဘေးကခြံစည်းရိုးကဟာလေးရိုင်းနေလာတာမျိုးတွေဖြစ်တတ်တာပေါ့နော်ဆိုတော့ကျွန်တော်ဒီတော့တချောင်းမရှိဘူးဆိုရင်အဲပုံမှန်အဖြစ်တော့2လနေ3လအတွင်းမှာပြန်လည်အစားထိုးပေးတင်ပါတယ်ဗျဟုတ်ကဲ့ပါဆရာအဲ့တော့ဒါဒီအသက်ရွယ်လိုက်လိုက်ပြီးတော့ပေါ့နော်ဒီစနစ်တကျဆစ်ဆေးတဲ့အခြေအနေတွေပေါ့နော်သွားချက်မိုက်နဲ့ပတ်သက်ပြီးတော့လို့ဆစ်ဆေးကုသတဲ့အခြေအနေတွေကိုလည်းပြပြပေးပါအောင်ဆရာဟုတ်ကဲ့ဗျအဲကျွန်တော်တို့ဒီအသက်ရွယ်လိုက်ဆိုရင်ကျွန်တော်တို့ကဒီကလေးငယ်ငယ်လေးတွေကပေါ့နော်ဆိုတော့ကျွန်တော်တို့ကဘယ်လိုသွားချက်မိုက်စောင့်ရှောက်ရမလဲဆိုတာကိုကျွန်တော်တို့ကဒီသွားဆရာဝန်နေတဲ့ဆွေးနွေးတိုင်းမင်းတင်တာပေါ့နော်ဆိုတော့ကျွန်တော်တော့မပေါက်သေးဘူးဆိုတော့တဖုံးလေးတွေဘယ်လိုတန်ရှင်းလေးလောက်ရမလဲဘယ်လို
ဘယ်လိုထားမလဲပေါ့နော်ပြီးတဲ့ခါကျရင်သွားလေးတွေပေါက်လာပြီဆိုလို့ရှိရင်လည်းဒီသွားလေးတွေကိုဘယ်လိုတန်ရှင်းရေးလုပ်ရမလဲအဲတိုင်မင်နာတို့အစားအသောက်ကလေးအတွက်သွားချင်မှရေးကောင်းစေတဲ့အစားအသောက်မျိုးတွေဘယ်လိုဟာမျိုးတွေရှိလဲတော်ပိုးစားသေးတဲ့ဟာမျိုးတွေဘယ်လိုဟာမျိုးတွေရှိလဲပေါ့နော်ဒီလိုမျိုးတွေတိုင်မင်လို့ရတယ်ဗျအဲဒါမျိုးကတော့ပမာပြီးမှသိပြီးအရင်မခစ်စားဘူးပေါ့နော်ကလေးရေးသွားချင်မှရေးရကျွန်တော်တို့ကလေးသွားတွေပေါက်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကပေါက်တဲ့အချိန်ကစပြီးတော့ပေါ့နော်ဆိုတော့ကျွန်တော်တို့အာဒီ6လတချိန်ပုံမှန် SSC ပင်နေတာပေါ့နော်ဆိုတော့ကျွန်တော်ကလေးသွားတွေကအာလည်းအရေးကြီးရေးပြကျွန်တော်လူကြီးသွားတွေပေါက်တဲ့အခါမှာလမ်းပြပေးတာပေါ့နော်ဆိုတော့ကျွန်တော်တို့ကလေးသွားတွေစောစောစီးကျိုးသွားတယ်ဆိုလို့ရှိရင်အကြီးသွားပေါက်တဲ့အခါမှာအာကျွန်တော်နေရာမမှန်တာမျိုးတွေခေါ်တာမျိုးတွေထက်တာမျိုးတွေဖြစ်လာနိုင်တာပေါ့နော်ဒါကတော့အလားပါတော့ပေါ့အာကျွန်တော်နောက်တစ်ခုကျတော့အာကျွန်တော်ငယ်သွားတွေရှိတဲ့အချိန်မှာပိုးပေါက်တွေဖြစ်နေတယ်အဲကျွန်တော်တို့အငုံတွေဖြစ်နေတယ်ဆိုရင်ကလေးတွေအစာစားလို့ရှိရင်တိတ်အဆင်မပြေဘူးပေါ့နော်ဆိုတော့ကကြတော့အသေးချာလည်းမပြောတတ်ဘူးဆိုလို့ရှိရင်ကြတော့အာဒီအစာမစားဘူးဘာလို့လဲဘယ်လိုပဲအချိန်ရှာလို့မရအောင်ဆိုရင်ကလေးရဲ့ကျွန်တော်လိုအပ်တဲ့အာဟာရတွေမရဘူးပေါ့နော်ဆိုတော့ကျွန်တော်တို့ကြီးထွားဖွံ့ဖြိုးမှုကိုနှေးစေတာတို့အဉ္စပညာအဉ္စအုံတော့ကျွန်တော်ဖွံ့ဖြိုးမှုနှေးတာတို့ကျွန်တော်တို့အရာတွေဖြစ်စေတယ်ဗျကျွန်တော်လူကြီးသွားတွေဆိုလို့ရှိရင်လည်းကျွန်တော်ပုံမှန်6လတချိန်လေးကျွန်တော်စစ်ဆေးပေးတင်တာပေါ့နော်ဆိုတော့ကျွန်တော်စစ်ဆေးပေးတယ်ဆိုရင်ဟိုရှင်မှာပြောသွားသလိုပဲအဲကျွန်တော်ယောဂါတွေလည်းကျွန်တော်စောစောစီတည်နိုင်သလိုဂျိုးပြီးတော့ကာကွယ်လို့လည်းရတယ်အဲကျွန်တော်နောက်ဖြစ်လာမယ့်ပြဿနာတွေလည်းမဖြစ်အောင်တားလို့ရပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ပါဆရာအဲ့တော့ဒါအခုကြည့်ရှုနေကြတဲ့ပြဿနာတွေအတွက်ပေါ့နော်ကျမ်းမာတဲ့သွားတွေပိုင်းဆိုင်နိုင်ဖို့အတွက်အကြံပေးစကားလေးပြောပြပါအောင်ဆရာဟုတ်ကဲ့ပါဗျကျွန်တော်တို့ဒီကျမ်းမာတဲ့သွားလေးတွေပိုင်းဆိုင်ဖို့ဆိုလို့ရှိရင်အခြေခံအကျဆုံးကဒီသွားတိုက်တာပေါ့နော်ဆိုတော့ကျွန်တော်တို့အိမ်မှာသွားတိုက်တာကိုစနစ်မှန်သွားတိုက်နည်းနဲ့တိုက်ရမယ်ပေါ့နော်စနစ်မှန်သွားတိုက်နည်းကိုစနစ်တကျလေးလေ့လာပြီးတော့ဒီသွားတိုက်စီရောတပုတ်တန်ရောကျွန်တော်တို့ကဒီချားလေးသုံးပေးရဲဆိုရင်ဒီသွားကျမ်းမာရေးအတွက်ပြဿနာတွေဖြစ်လာမယ့်အောက်အထိုက်လျောက်တော့ကျွန်တော်ကာကွယ်ပေးနိုင်တာပေါ့နော်ဒါအပြင်ရောမှဒီသွားပြဿနာပြီးရဲ့အစားအသောက်မျိုးတွေအပြူမူမျိုးတွေရှောင်ပေးရဲဆိုရင်တော့ကျွန်တော်တို့ပို့ပြီးကောင်းသွားမယ်ပြီးရင်ကျွန်တော်တို့စီကန်းကို6လတစ်ကြိမ်ပုံမှန်လေးဘာမှဖြစ်ဘူးစစ်စေးတာတို့ကျွန်တော်တို့အမှပြတိကိမှာစစ်စေးထားလုပ်မယ်။သွားတန်ရှင်းလုပ်တာတွေလုပ်မယ်ဆိုတော့ဒါကတော့အကောင်းဆုံးဖြစ်သွားတာပေါ့နော်။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ပါဒါဆိုရှင်ဒီနေ့အတွက်ပေါ့နော်ဒီသွားချမ်းမာရေးအတွက်သွားရီချမ်းမာစေဖို့အတွက်ဆွေးနွေးပြီးတော့ဆရာကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ကျေးဇူးပါခင်ဗျာ။ဟုတ်ကဲ့ပါပရိသတ်များရှင်အခုဆိုလို့ရှင်တော့ချမ်းမာရေး view site ချဆိုအစီအစဉ်ကနေပြီးတော့ပရိသတ်တွေအတွက်ဒီနေ့မှာသွားနယ်ကရင်ချမ်းမာရေးတွေကနေပြီးတော့ရေးကြည့်တဲ့အကြောင်းအရာတစ်ခုဖြစ်တဲ့သွားရီချမ်းမာစေဖို့အတွက်ဆောင်ရွက်နိုင်တဲ့နည်းလမ်းများဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။နောက်ရက်ဒီမှာရောဒီချမ်းမာရေးနဲ့ပတ်သက်တဲ့ဘလို့အကြောင်းအရာကောင်းနေနဲ့ဆွေးနွေးပြီးတော့မလဲဆိုတာဆောင်မှတ်ကြည့်ရှုကြဖို့အတွက်တိုက်တွန်းရင်းနဲ့ဒီကနေ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်။ကြည့်ရှုအားပေးကြတဲ့ကျမ်းမာရေးယူဆကြသောအစီအစဉ်ရဲ့ပရိသတ်များအားလုံးကိုကျေးဇူးများ၏တင်ပါတယ်ရှင်။